ပြည်သူလူထုအရေးဒီစကားရက်ဟာနိုင်ငံသူနိုင်ငံသားတွေဘဝင်ထိစေတဲ့စကားရက်ဖြစ်ပါတယ်။အဲ့ဒီနေ့တူနိုင်ငံရေးနယ်ပယ်နဲ့ပတ်သက်တဲ့သူတွေရေလဲသုံးထဲလဲသုံးတဲ့စကားရက်လည်းဖြစ်ပါတယ်။နိုင်ငံရေးနယ်ပယ်ကသူတွေဟာသူတို့လှုပ်ဆောင်မှုတိုင်းဟာပြည်သူအရေးလူထုအရေးလို့ခေါင်းစဉ်တက်ကြလေးရှိပါတယ်။ဒါကတော့ရှင်းပါတယ်။လူထုထောက်ခံမှုမရှိရင်ဘယ်နိုင်ငံရေးသမားပဲဖြစ်ဖြစ်ဘယ်နိုင်ငံရေးပါတီအဖွဲ့အစည်းပဲဖြစ်ဖြစ်ရက်တီလို့မရတာကြောင့်ဖြစ်ပါတယ်။ဒါကြောင့်လဲလူထုထောက်ခံမှုရအောင်အတွက်ပြည်သူလူထုအရေးဆိုတဲ့စကားရက်နဲ့ဆွဲဆောင်ကြရတာဖြစ်ပါတယ်။အဲ့ဒီနေ့တူမြန်မာနိုင်ငံရေးမှာကွန်မြူနစ်ဆိုရှယ်လစ်ဒီမိုကရေစီစသဖြင့်ကိုယုံကြည်ရာနိုင်ငံရေးအယူဝါဒတစ်ခုကိုကင်ဆယ်ပြီးနိုင်ငံရေးလုပ်သူတိုင်းဟာလဲလူထုကိုပဲဗဟိုပြုလုပ်ကင်ရတာဖြစ်ပါတယ်။ဝါဒတွေမတူညီပေမဲ့လှုပ်ဆောင်မှုတိုင်းမှာအဓိကကျတဲ့အစုအဖွဲ့ဟာလူထုဆိုတာကိုနိုင်ငံရေးသမားတိုင်းနားလည်ထားကြပါတယ်။ဒါကြောင့်လေနိုင်ငံရေးနယ်ပယ်မှာစနစ်တွေမတူလူတွေပြောင်းလဲပေမဲ့အားလုံးဟာပြည်သူလူထုအရေးဆိုတဲ့စကားရက်ကိုပဲထည့်လဲသုံးနေရတာဖြစ်ပါတယ်။နိုင်ငံရေးသမားတွေနိုင်ငံရေးပါတီအဖွဲ့အစည်းဆိုတာဟာနိုင်ငံအပြောင်းလဲနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်လှုပ်ဆောင်ချင်တာကြောင့်နိုင်ငံရေးနယ်ပယ်တွေဝင်လာကြတာဖြစ်ပါတယ်။ဒီလိုလှုပ်ချင်တာကြောင့်ပဲနိုင်ငံရေးသမားတွေရဲ့အန်ဒီမပန်းနိုင်ဟာအုတ်ချုပ်ခွင့်အာဏာဒါမှမဟုတ်အစိုးရဖြစ်ဖို့အတွက်အားစိုက်ထုတ်ကြရလိမ့်ရှိပါတယ်။ဘာကြောင့်လဲဆိုရင်အစိုးရဖြစ်မှအုတ်ချုပ်ခွင့်အာဏာရမှသာကိုယ်တိုင်ဒါမှမဟုတ်ကိုပါဝင်တဲ့အဖွဲ့အစည်းကအကောင့်ထဲပေါ်ကျင်တဲ့မူဝါဒတွေကိုအကောင့်ထဲပေါ်နိုင်မှာဖြစ်လို့ပါပဲ။ဒီအတွက်အာဏာရရေးသို့မဟုတ်အစိုးရဖြစ်ရေးဟာနိုင်ငံရေးသမားနိုင်ငံရေးပါတီအဖွဲ့အစည်းအတွက်အရေးကြီးဆုံးအလုပ်ဖြစ်ပါတယ်။ဒါပေမဲ့နိုင်ငံအပြောင်းအလဲကိုဖော်ဆောင်ဖို့နိုင်ငံဖွံ့ဖြိုးတိုးတက်မှုကိုလှုပ်ဆောင်ခြင်းလို့နိုင်ငံရေးလောကတွေကိုဝင်လာပေမဲ့လိုချင်တဲ့နိုင်ငံရေးအာဏာရလာပြီဆိုရင်လူတဘာဝအတိုင်းဖောက်လွဲဖောက်ပြန်ဖြစ်ကုန်ကြတဲ့အတွက်နိုင်ငံရေးလောကသားတွေနှက်ခေါင်းရှုံခံဝေဖန်ခံကြရတာဖြစ်ပါတယ်။ဒီလိုအာဏာမမောကုန်ပြီးမူလရည်မှန်းချက်တွေတွေ့ဖဲကုန်တာဟာနိုင်ငံရေးသမားတိုင်းနိုင်ငံရေးပါတီအဖွဲ့အစည်းတိုင်းမဟုတ်ပေမဲ့လို့အများစုကတော့အနည်းနဲ့အများအာဏာမှာရင်မူးတက်ကြတာတဘာဝလိုဖြစ်လာပါတယ်။ဒါဟာတမယိုးကြနိုင်ငံရေးသမားတွေနိုင်ငံရေးပါတီအဖွဲ့အစည်းတွေဖြစ်တတ်တဲ့ပုံစံတစ်ခုဖြစ်ပါတယ်မြန်မာနိုင်ငံရေးဟာဘိုးနေဝင်အာဏာသိမ်းပြီးနောက်ဆိုရှယ်လစ်စနစ်ကိုမိတ်ဆက်ဆင်ကလည်းပြည်သူလူထုအရေးဆိုတာကြီးကိုတွင်တွင်ကျဲကျဲသုံးခဲ့ပါတယ်အဲ့ဒီနီးတူအိမ်ဆောင်အစိုးရနဝတနာအဖခက်မှလည်းစစ်အာဏာရှင်စနစ်ကိုသုံးပြီးပြည်သူလူထုအရေးဆိုတာကိုနှုတ်ဖျားကမချပဲရေလဲသုံးဖိနှိပ်အုပ်ချုပ်ခဲ့ပါတယ်။ဒါပေမဲ့စစ်အုပ်စုနှုတ်ကထွက်တဲ့ပြည်သူလူထုအရေးဆိုတာဟာလက်နက်နဲ့ဖိနှိပ်ထားပြီးပြည်ပြားနေဖို့အတွက်တသက်သာဖြစ်တယ်ဆိုတာနိုင်ငံသားတိုင်းနားလည်ထားကြပြီးဖြစ်ပါတယ်။အဲ့ဒီနီးတူစစ်တပ်ကအရက်ဝက်လဲအာဏာရယူခဲ့တဲ့ကြန့်ခိုင်ရေးပါတီဟာလဲပြည်သူလူထုအရေးဆိုတာမျိုးကိုထဲလဲရေလဲတုံးခဲ့ပြန်ပါသေးတယ်။ဘိုသိန်းစိန်ခေါင်းဆောင်တဲ့ကြန့်ခိုင်ရေးပါတီဟာ2008အခြေခံဥပဒေအကူအညီနဲ့အရက်သားအစိုးရဆိုပြီးနိုင်ငံကိုအုပ်ချုပ်ခဲ့ပါသေးတယ်။ဘောင်းမီချုပ်ပစိုးဝစ်ထားတဲ့ဘိုသိန်းစိန်ရဲ့ကြန့်ခိုင်ရေးပါတီဟာလူထုသဘောကျအောင်ဆိုပြီးမြစ်ဆုံစီမံကိန်းကိုတရုတ်နဲ့အပေးယူလုပ်တာရက်ဆိုင်ပြခဲ့ပါတယ်။ပြည်သူလူထုဆိုတဲ့စကားရက်ကိုတွင်တွင်သုံးပြီးအရက်သားအစိုးရဖြစ်ကြောင်းလူထုအစိုးရဖြစ်ကြောင်းပြဖို့စ조사ခဲ့ပါတယ်။ဒါပေမဲ့လည်းစစ်အာဏာရှင်အစိုးရအသွင်ပြောင်းထားတဲ့ဘိုသိန်းစိန်အစိုးရဟာလည်းလူထုထောက်ခံမှုမရရှိခဲ့ပါဘူး။ဒါကြောင့်လည်း2015ရွေးကောက်ပွဲမှာခွက်ခွက်လန်အရှုံးပြခဲ့တာဖြစ်ပါတယ်။2015ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အနိုင်ရပြီးအရက်သားအစိုးရစစ်စစ်တက်လာတယ်လို့ဆိုရမှာဖြစ်ပါတယ်။လွှတ်တော်ထဲမှာခြေဥ်အားကိုနဲ့ဝင်ထိုင်နေတဲ့စစ်အုပ်စုတမတ်သားကလွှဲရင်အများစုကို NLD အမတ်တွေရရှိခဲ့လို့သုံးမတ်သားလူထုလွှတ်တော်ကြီးလို့ဆိုခဲ့ရပါတယ်။
NLD အစိုးရဟာလည်း transformation from above ဆိုတဲ့အထက်ကလာတဲ့အပြောင်းလဲစေအုပ်စုကပေးတဲ့အပြောင်းလဲအောက်မှာလုပ်ပိုင်권အနှဲငယ်ပဲရှိခဲ့ပါတယ်စေအုပ်စုက2008အခြေခံဥပဒေနဲ့စီးနှောင်ပြီးဖြည့်လျှော့ပေးလိုက်တဲ့နိုင်ငံရေးလမ်းစဉ် political liberalization အောက်မှာလူသာလွန်သာအနေထားနဲ့ပဲနိုင်ငံအပြောင်းလဲနိုင်ငံတိုးတက်ရေးအတွက်လှုပ်ဆောင်နိုင်ခဲ့ပါတယ်တင်းပြည့်ကြက်ပြည့်ဒီမိုကရေစီစနစ်ကိုမကျင့်သုံးနိုင်ခဲ့ပါဘူးဒီအခြေအနေမှာလူမှုပတ်ချမ်းမှာနားလည်မှုသဘောပေါက်မှုလွဲခဲ့တာတွေရှိခဲ့ပါတယ်အဲ့ဒါကတော့ NLD အစိုးရတက်လာပြီးဒီမိုကရေစီရပြီလို့ထင်မြင်ခဲ့တာပဲဖြစ်ပါတယ်လွတ်လပ်စွာထုတ်ဖော်ပြောဆို권တွေအတော်အသင့်ရလာတာလမ်းမော်တက်ဆန္ဒပြနိုင်တာအစိုးရကိုဝေဖန်권ရတာတွေကိုဒီမိုကရေစီရပြီလို့ထင်မြင်ခဲ့ကြတာဖြစ်ပါတယ်ဒီလိုထင်ရအောင်လဲ NLD အစိုးရဘက်ကလှုပ်ဆောင်ခဲ့တာတွေရှိတယ်လို့ဆိုရမှာဖြစ်ပါတယ် NLD အစိုးရကိုယ်တိုင်ဒီမိုကရေစီစံနှုန်းတွေကိုမျက်ကွယ်ပြုမှုတွေရှိခဲ့တာကြောင့်ဝေဖန်ခံရမှုတွေလည်းရှိခဲ့ပါတယ်ချောင်းဆောင်တရားကိုဗိုလ်ချုပ်အောင်ဆန်းတရားလို့ပြောင်းတာကြားပြည်နယ်မှာဒေသခံလူမှုသဘောမတူပဲဗိုလ်ချုပ်ကြေးရုံလောက်တာမျိုးတွေဟာ NLD အစိုးရလက်ထက်လူမှုအတန်းနားမထောင်ခဲ့တဲ့ဖြစ်ရပ်တွေလို့ဆိုရမှာပါဒါပေမဲ့ NLD အစိုးရလက်ထက်မှာနိုင်ငံရေးလူမှုရေးစီးပွားရေးဆိုင်ရာပြုပြင်ပြောင်းလဲမှုတွေကိုလှုပ်ဆောင်တဲ့နေရာမှာလူမှုပါဝင်လာအောင်စီရုပ်နိုင်ခဲ့တာကတော့စေအုပ်စုနဲ့ပုံစံအမျိုးမျိုးပြောင်းထားတဲ့စေအုပ်စုလက်အောက်ခံစေအုပ်စုပုံပြောင်းနိုင်ငံရေးပါတီအဖွဲ့အစည်းတွေနဲ့လုံးဝကိုမတူကွဲပြားခြားနားခဲ့ပါတယ်။အာဏာမရခင်ကဆိုခဲ့တဲ့အတိုင်းပြည်သူလူမှုအရေးကိုတက်နိုင်သလောက်ဦးတည်လှုပ်ဆောင်ခဲ့တဲ့ဆိုတာကိုအတိအမှတ်ပြုရမှာဖြစ်ပါတယ်2020ရွေးကောက်ပွဲမှာလူမှုက NLD ပါတီကိုပဲနိုင်ငံအုပ်ချုပ်ခွင့်အာဏာထပ်ပေးဖို့အတွက်တခဲနဲ့မဲပေးရွေးချယ်ခဲ့ပါတယ်ဒါပေမဲ့မင်းအောင်လှိုင်ခေါင်းဆောင်တဲ့စစ်အုပ်စုဟာနိုင်ငံအာဏာကိုမပေးချင်တာကြောင့်လက်နက်နဲ့အာဏာသိမ်းလိုက်ပါတယ်အာဏာယူစစ်အုပ်စုတွေထုံးစံအတိုင်းဗဇက်ကနိုင်ငံအတွက်အာဏာထိန်းတာပါလူတို့အရေးအတွက်လုံနေတာပါလို့ဆိုပြီးအကြမ်းဖက်ပြလူတက်ပြနဲ့ကန်းကုံအောင်ရိုင်းဆိုင်ပြနေပါတယ်။ဒါကြောင့်လဲနိုင်ငံတဝန်းကလူတို့ကအုံနဲ့ကျင်းနဲ့တော်လန်ပုံကန်နေကြသလိုလူတို့ကမဲပေးရွေးချယ်ထားပြီး NLD အများစုပါဝင်တဲ့ CRPH နဲ့ NUG အစိုးရဆိုတာလဲပေါ်ပေါက်လာပါပြီ။ NUG အစိုးရဟာလူတို့တောင်းဆိုချက်ဖြစ်တဲ့စစ်အုပ်စုအပီးတိုင်ပြတ်သုံးရေးနဲ့ဖက်ဒရယ်ပြည်ထောင်စုတည်ထောင်ရေးအတွက်တပ်အားသမျှရုံးနေကန်နေလှုပ်ရှားနေပါပြီ။စစ်အုပ်စုဟာပြည်တွင်းကလူမှုရဲ့တော်လှန်အားနိုင်ငံတကာထောက်ခံမှုရအောင်လုပ်ပြီးစစ်အုပ်စုကိုဖိအားပေးမဲ့ NUG တိုင်းရင်းသားအစုအဖွဲ့နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေရဲ့လက်နက်ကင်တွန်းလှန်အားတွေကြားမှာညှက်ပူးညှက်သိမ့်ဖြစ်နေပါပြီ။လူမှုရဲ့စိတ်အားထက်သန်မှုနဲ့ဇွဲနှပန်းကြီးမှုကစစ်အုပ်စုကိုမကြခင်ဇသိမ်းပေးတော့မှာပါမဝေးတော့တဲ့အနာဂတ်ကာလမှာစစ်အုပ်စုဇီးဝိုင်းချုပ်ပြီးလူမှုထောက်ခံတဲ့နိုင်ငံရေးသမားတွေနိုင်ငံရေးအစုအဖွဲ့တွေလက်ထဲနိုင်ငံအုပ်ချုပ်ခွင့်အာဏာပြန်ရလာတော့မှာဖြစ်ပါတယ်အဲ့ဒီအခါကျရင်လူမှုလိုလားတဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်ရေးအတွက်တိဆောက်ရေးကာလကိုရောက်လာတော့မှာဖြစ်ပါတယ်တော်လှန်ရေးကာလနဲ့နိုင်ငံရေးတိဆောက်ရေးကာလမှာနိုင်ငံရေးသမားတွေနိုင်ငံရေးအစုအဖွဲ့တွေသတိပြုရမယ့်အချက်ဟာပြည်သူလူထုအရေးဆိုပြီးကိုကြိုးစည်းပွားတည်ဆောက်သူတွေညက်ပါလာတတ်တာကိုပါဒီလိုလူတွေကိုဖော်ထုတ်ရေးဟာအရေးကြီးတဲ့နိုင်ငံနဲ့လူထုအတွက်အရေးပါတဲ့လိုအပ်ချက်တစ်ခုဖြစ်ပါတယ်နိုင်ငံတည်ဆောက်ရေးကာလမဟုတ်တဲ့လက်ရှိတော်လှန်ရေးကာလမှာတော့ပြည်သူလူထုအရေးတော်လှန်ရေးအတွက်ဆိုပြီးကိုကြိုးစည်းပွားတည်ဆောက်သူတွေအမျက်ထုတ်သူတွေရှိတတ်တာကိုသတိမူကြဖို့အရေးကြီးပါတယ်။ဒါကြောင့်နိုင်ငံတည်ဆောက်ရေးကာလမတိုင်ခင်မှာကိုဒီလိုလူတွေကိုရှာဖွေဖော်ထုတ်စီစစ်ထားဖို့လိုပါတယ်။ဘာကြောင့်လဲဆိုရင်လူဆိုတဲ့သဘောတဘာဝအရာအာနာဒါမှမဟုတ်လုံပိုင်권တစုံတရာရှိလာပြီဆိုရင်ရိုင်းနဲ့သွားတတ်တဲ့မူးရစ်သွားတတ်တဲ့သဘောတဘာဝရှိတာကြောင့်ဖြစ်ပါတယ်။တကယ်ကိုပြည်သူလူထုအရေးအတွက်လှုပ်လို့ရဲဆိုရင်တော်လှန်ရေးကာလအလွန်မှာနိုင်ငံရေးအယူဝါဒတွေအဖွဲ့အစည်း
ပါတီအစွဲတွေကိုဘေးချိတ်ထားပြီးနိုင်ငံနဲ့လူမျိုးအကျိုးရှိမဲ့နိလန့်တွေကိုစင်စက်မပြတ်ဖော်ထုတ်နိုင်ဖို့ကဏ္ဍဆောင်ပြောင်းလဲရေးမှာပြည်သူတရက်လုံးပါဝင်လာနိုင်တဲ့အခင်အကျင်းမျိုးတွေကိုကြိုတင်ပြင်ဆင်ထားကြဖို့ဝိုင်းဝန်းကြိုးပမ်းထားကြဖို့လိုပါတယ်စစ်အုပ်စုအမြင့်ပြတ်ဇီဝိန်ချုပ်ရေးဟာလက်ရှိကာလမှာအရေးကြီးဆုံးလုပ်ငန်းစဉ်ဖြစ်ပေမဲ့လည်းနောက်ပိုင်းကာလပြုပြင်ရေးနဲ့တည်ဆောက်ရေးကာလမှာကိုကျိုးစည်းပွားတည်ဆောက်သူတွေရောမပါလာအောင်ဖော်ထုတ်ရေးနဲ့လူမှုပါဝင်မှုမြင့်တင်ရေးလို့အရေးတကြီးပြင်ဆင်ထားရမယ့်လုပ်ငန်းစဉ်တွေကိုလည်းမေ့ထားလို့မရဘူးဆိုတာမိမောင်းထိုးတင်ပြလိုက်ရပါတယ်